ရရှားနိုင်ငံမှာယူကရိန်းစစ်ပွဲကနေပြန်လာတဲ့စစ်သားတွေကိုသူရဲကောင်းစုတစိမ့်တွေပေးလို့ရှိပါတယ်။ဒါအပြင်စစ်ပွဲမှာထူးထူးခြားခြားဆောင်ရွက်ခဲ့တဲ့ရရှားစစ်သားတွေတာဝန်ထမ်းဆောင်ခဲ့တဲ့ရရှားစစ်သားတွေကိုရရှားစိုးရနဲ့ကာကွယ်ရေးဝန်ကြီးဌာနကသူရဲကောင်းစုတစိမ့်တွေချီးမြှင့်ပေးလို့ရှိပြီးတော့သူတို့ကိုအိမ်ကအစားရှိသဖြင့်ချီးမြှင့်လို့ရှိတယ်လို့ဆိုပါတယ်။အခုကမှလည်းယူကရိန်းပြန်သူရဲကောင်းဘွေရရုရှားစစ်သားတို့ဟာဇာတိမျိုးကိုပြန်လာစဉ်လမ်းမှာလူငယ်တွေရဲ့ဝိုင်းရိုက်တာကိုခံရတယ်လို့သိရပါတယ်။ယူကရိန်းစစ်မြေပြင်မှာခြေတော်တစ်ဖက်ဆုံးရှုံးခဲ့ပြီးတမရပူတင်ရဲ့သူရဲကောင်းဘွေရထားတဲ့စစ်သားတို့ကိုရုရှားနိုင်ငံနာဂျစ်ကိုဇာဘိုစကီခရိုင်ဒေသခံလူငယ်အုပ်စုကဝိုင်းရိုက်နှက်ခဲ့တယ်လို့ရုရှားဆိုရတဲ့တင်တွေကဖော်ပြပါတယ်။အဲ့ဒီရိုက်နှက်ခဲ့တဲ့လူတွေကိုသူရဲကောင်းတို့ကိုဒီလိုလောက်ကောင်လားဆိုပြီးတော့ရုရှားစစ်ဘက်ကတော်တော်လေးကိုဒေါသထွက်နေတယ်လို့ဆိုပါတယ်။ဖြစ်စဉ်ကတော့ဩဂုတ်လ9ရက်နေ့ညနေပိုင်းကဖြစ်ခဲ့တာပါ။အဲ့ဒီခရိုင်ကာယန်ဟာပွဲနာမှာရိုက်နှက်ခံရတဲ့အဲ့ဒီစစ်သားနဲ့အတူအဖော်ဖြစ်ပါလာတဲ့တကြက်ကအခုစစ်သားဟာသူရဲကောင်းပွဲရတဲ့စစ်သည်ဖြစ်ဖို့ဒီလိုမလုပ်ဖို့တားမြစ်ခဲ့ပြီမယ်လဲ။အဲ့ဒီတားမြစ်တဲ့တကြက်ကိုပါလူငယ်တွေကဝိုင်းရိုက်ခဲ့တယ်လို့ဆိုပါတယ်။သူရဲကောင်းစုစည်းရထားတဲ့အဲ့ဒီစစ်သားရဲ့ကားကိုလည်းထုနှက်ဖျက်ဆီးသွားတယ်လို့သတင်းတွေကဖော်ပြထားပါတယ်။အဲ့ဒီကားဟာရုရှားစိုးရကိုယ်တိုင်ချီးမြှင့်ထားတာလည်းဖြစ်ပါတယ်။ရိုက်နှက်ခံရတဲ့စစ်သားနှုတ်ကိုခရိုင်စစ်စေးရုံမှာစီးကုသပေးနေကြောင်းသတင်းတွေမှာတပ်ပုံတွေနဲ့ဖော်ပြထားပါတယ်။ဘာကြောင့်ဝိုင်းရိုက်လဲဆိုတာမသိရပေမဲ့အုပ်စုဖွဲ့ရိုက်နှက်တဲ့ထဲမှာအမျိုးသမီးငယ်တွေလည်းပါတယ်လို့ရုရှားစိုးရသတင်းတွေကဖော်ပြပါတယ်။သူရဲကောင်းစစ်သားတွေကိုဝိုင်းဝန်းအနိုင်ကျင့်သူတွေကိုပြင်းပြင်းထန်ထန်အရေးယူပြီးဖို့ရုရှားဆိုရရဲ့ဝါဒပြန်ရုပ်သံသတင်းဌာနတွေကတောင်းဆိုထားတယ်လို့သိရပါတယ်။ရုရှားရဲ့တပ်ဖွဲ့ကလည်းကျူးလွန်တဲ့လူငယ်တွေကိုလိုက်လံဖမ်းဆီးနေတယ်လို့သိရပါတယ်။နိုင်ဂျာအာနာသိန်းခေါင်းဆောင်ကိုသတိပေးခဲ့တဲ့တမတ်ရဲ့တပတ်ကြော်လွန်သွားပေမဲ့လည်းနိုင်ဂျာအာနာသိန်းခေါင်းဆောင်ဘက်ကဘာမှမလုပ်ပဲနဲ့ ECOWAS ရဲ့ပြောဆိုမှုကိုဘာမှတုံ့ပြန်ခြင်းမရှိဘဲလျှစ်လျူရှုခဲ့တဲ့အတွက်နိုင်ဂျာနိုင်ငံကိုစစ်တပ်တွေစစ်လုပ်ဖို့ ECOWAS ဖွဲ့ခေါင်းဆောင်နိုင်ဂျီးရီးယားကနိုင်ဂျီးရီးယားလွှတ်တော်ကိုတောင်းဆိုခဲ့ပါလိမ့်နိုင်ဂျီးရီးယားသမ္မတကအစိုးတင်သွင်းခဲ့ပေမဲ့လည်းနိုင်ဂျီးရီးယားစီးနီးလွှတ်တော်ဟာအဲ့ဒီလိုမျိုးစစ်ရေးဆောင်ရွက်မှုကိုပယ်ချခဲ့ပါလိမ့် ECOWAS နဲ့ဥက္ကရာသမ္မတနိုင်ဂျီးရီးယားသမ္မတဘိုလာတင်လူဘူတို့ကိုနိုင်ဂျာသမ္မတနိုင်ငံရဲ့အချက်တဲကိုကန့်တွဲဖြေရှင်းရမှာတတိရှိရှိပဲလုံဆောင်ကြဖို့လွတ်တော်ကပြန်လည်တောင်းဆိုခဲ့တယ်လို့သိရပါတယ်။နောက်ပြီးတော့စင်ရေးဆိုတာထက်ဆွေးနွေးညှိနှိုင်းခြင်းနည်းနဲ့ပဲဖြည့်ရှင်ဖို့အတွက်နိုင်ဂျီးရီးယားလွတ်တော်က ECOWAS ကိုတော့မှပြန်ပြောခဲ့ပါတယ်။ ECOWAS ဖွဲ့ကိုနိုင်ငံရေးတန်တမာနည်းလမ်းတွေနဲ့သာနိုင်ဂျာနိုင်ငံမှာဖြစ်နေတဲ့အခြေအနေတွေကိုဖြည့်ရှင်ဖို့တခြားဖြစ်နိုင်တဲ့နည်းလမ်းတွေကိုလည်းလိုက်ရှောက်ဖို့နိုင်ဂျီးရီးယားလွတ်တော်ကပြန်လည်တိုက်တွန်းခဲ့တယ်လို့သိရပါတယ်။နိုင်ဂျီးရီးယားလွတ်တော်ရဲ့ပယ်ချမှုကြောင့်အနောက်အာဖရိကစီးပွားရေးမြုပ်ပေါင်းဖွဲ့ ECOWAS ရဲ့လွတ်ဆောင်မှုဟာပယ်ဖြတ်ချန်ခံလိုက်ရပါတယ်။တတော်လေးကိုစိတ်ပြတ်ဖွယ်ရာဖြစ်တယ်လို့ ECOWAS ဖွဲ့ကိုရီးယားပြောပါတယ်။ ECOWAS ဟာသမ္မတမိုဟာမက်ဘဇန်ကိုတကယ်လို့အာဏာပြန်လည်ရယူရမှာပထမဆုံးဖြစ်ခဲ့တဲ့စစ်ရေးအရာဝင်ရောက်စစ်ဖတ်မှုဟာအောင်မြင်ခဲ့ရင်တော့မှသမ္မတမိုဟာမက်ဘဇန်တော့မှစစ်တပ်ရဲ့ကြောထောက်နောက်ခံရှိမှာမဟုတ်တော့ကြောင်းဒါကြောင့် ECOWAS တပ်တွေဟာနိုင်ဂျာဒေသပြည်ပကမှာနှစ်နဲ့ချီပေါဝင်ပတ်သက်လာနိုင်မယ်ဆိုပြီးတော့နိုင်ဂျီးရီးယားလွှတ်တော်ကဆွေးနွေးဆုံးဖြစ်ခဲ့တာဖြစ်ပါတယ်မိမိတို့အနေနဲ့အဲ့ဒီလိုမျိုးမဖြစ်စေခြင်းကြောင့်နိုင်ဂျာစစ်တပ်ကလည်းဒီတိုင်းလက်လျှော့မှာမဟုတ်ဘဲနဲ့သူတို့ကကြက်လက်လက်ကန်တိုက်ခိုက်မှာဖြစ်တဲ့တော့ကြောင်းဒီပြည်ပကဟာနောက်နှစ်ပေါင်းများစွာကြာရှည်တဲ့ပြည်ပကစီဦးတည်သွားနိုင်မယ်လို့ဆိုပါတယ်။ဒါအပြင်တခြားအာဏာသိမ်းထားတဲ့နိုင်ငံတွေဖြစ်တဲ့မာလီနောက်ပြီးတော့ဘာကီနာဖာဆို၊နယူဂီနီအစရှိတဲ့နိုင်ငံတွေကလည်းနိုင်ဂျာဘက်ကကူညီမယ်ဆိုတာကြောင့်ဒီစည်ရေးတန်တရားဟာအာဖရိကကိုဆွဲချသွားနိုင်မယ်လို့နိုင်ဂျီးရီးယားလွှတ်တော်ကဆုံးဖြတ်ပါတယ်။ဒါကြောင့်ကျေးဇူးတင်စွာနဲ့အထက်လွှတ်တော်ဟာ ECOWAS ရဲ့အဆိုပြုမှုကိုရပ်တန့်ခဲ့တယ်ဆိုပြီးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ECOWAS ဖွဲ့ကတော့နောက်ထပ်ဘာဆက်ဆောင်ရမလဲဆိုတာထုတ်ပြန်ခြင်းမရှိသေးပါဘူး။ရုရှားသင်္ဘောတွေတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့ဒီတိုင်းရက်ကြည့်နေမှာမဟုတ်ဘဲနဲ့အပြင်းထန်လက်တုံ့ပြန်မဲ့
Ukraine sound chini basovi, Russia soya, Russia tolay lienile, pena yawni leso, Russia bojoviga, migo toni jamari. Russia yirene demo go, Ukraine, pioino, pene bien tore, lume trombo zine, takedaha, yaba timago, ziura pilo, a jampa takanu nobetra, pienta letum genomelu, Russia no toy gonsi duokra, Dimitri mabida gabiavari. Odessa second power, Ukraine second go, Russia ga, Pientan, Takanigara, Mamashi. Then Gaza, Mube, Russia in a demo will lag that would G. Ukraine so yaha, June is a ten shades of the Dimitri Mabida Gapiovari. Puruga, do not my yellow day to act. Chenoruga, eh, alone in it, let over yet that Kaimaba. Sound Geneva, so we may be the Gapiovari. Ukraine's again with Amaga, Ukraine now banty, Pientan, that Kaipia would loony babby. Take me over there, then by Piamis, so we may be the gap, Yoni Barry. Russia is the Bumjoha, Vita, Imato Biscaro. Russia goes on in it, Pientan, let them yammer, changing Yoni. Do I know, maybe the gap, Kuma Granamu, who you can get a change of Yoni. The man Russia's at the ha, but they are at Kuga. Pale and Nago, Tenchon as a machine of Usura, Tenshani, we look your body. Rashana, you grange up, Pale and Nepjatanaha, bigger and up and got Sati, Bobo Larati body. Rashana, you grange up, Pula the Magaya, Jawi, Sister Muya, Pilokere, Pale and let the Bodun Sajoma, Rashaha, no cut wallet up your body. Any Sajoma, Power Naturalia, you grange up, go bedding and go, Pale and Nago, Piavido. နိုင်ငံသားကိုတင်ပို့ခွင့်ပြုဖို့ရုရှားစီကသဘောတူညီချက်ပဲဖြစ်ပါတယ်ဒီသဘောတူညီချက်ရဲ့စာအုပ်ချုပ်ကလည်းနှုတ်ထွက်သွားတဲ့အကြောင်းရင်းဟာယူကရိန်းဟာအဲ့ဒီအချက်ကိုအေးချအခြေခံပြီးတော့အကြမ်းဖက်မှုတွေလုပ်တယ်ဆိုပြီးတမရပူတင်ကပြောတဲ့အတွက်ရုရှားဘက်ကသဘောတူစာချုပ်ကလည်းနှုတ်ထွက်တာပါအဲ့ဒီချိန်ကစပြီးပင်လယ်နဲ့ဒေသမှာတိုက်ပွဲတွေဖြစ်ပေါ်လာတာဖြစ်ပါတယ် အခုခါမှာပင်လယ်နဲ့ဒေသမှာရုရှားစစ်သည်မော်တွေကိုယူကရိန်းဘက်ကကာမီကာဇီဒရုန်းပုတ်ဝင်တဲ့တိုက်ခိုက်တာဟာရုရှားရဲ့တပ်ကိုတော်တော်လေးထိခိုက်စေတယ်လို့ဆိုပါတယ်။မရိုင်ကန်လိုပဲကောင်းကင်ကနေကျွန်တော်တို့အဆောင်ကြီးထောက်လန်းနိုင်နေဆိုတဲ့ ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့မူနေပွဲကိုထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်နဲ့ရှင်လက်တို့တက်ရောက်တယ်လို့သိရပါတယ်။ကမ္ဘောဒီးယားနိုင်ငံဖနွမ်းပင်မှာပြုလုပ်တဲ့ဝန်ကြီးချုပ်ဟွန်ဆန်ရဲ့မူနေပွဲကိုထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်နဲ့ညမဖြစ်တဲ့ရှင်လက်တို့တက်ရောက်ခဲ့တယ်လို့ဗီဒီယိုထဲမှာပြထားပါတယ်။တက်ဆင်ဟာထိုင်းကိုပြန်လာမယ့်အစီအစဉ်ရွှ
ပြင်သွင်းမှုကိုလွတ်တော်ရဲ့လုံလောက်တဲ့ထောက်ခံမှုရရှိဖို့ကြိုးပမ်းနေခြင်းဖြစ်ပြီးထိုင်းနိုင်ငံရေးဟာမတိုးတာမဆုတ်တာအခြေအနေရောက်ရှိချိန်မှာကမ္ဘောဒီးယားမှာတဆင်ထွက်လာတာပါ။တဆင်ကသူ့ဟာကျမ်းမာရေးစစ်ဆေးမှုခံယူရမှာဖြစ်တာကြောင့်ထိုင်းကိုအပြန်ခရီးရွှေ့ဆန်းကြောင်းဩဂုတ်လရဲ့နေ့မှာပြောခဲ့ပါတယ်။ထိုင်းကိုပြန်မဲ့အစီအစဉ်ကိုတည်နေဖတ်တတ်မှာပိုတဲ့အချိန်တခုရွှေ့ဆန်းကျင်တယ်လို့တဆင်ကတွစ်တာမှာပြောပါတယ်။တဆင်ရဲ့သမီးပေထုံနဲ့ရှင်နာဝတ်ဟာရွှေထိုင်းပါတီရဲ့ဝန်ကြီးချုပ်ကိုယ်စားလှယ်လောင်းတူဖြစ်ပြီးတဆင်ဟာဩဂုတ်လရဲ့မှာထိုင်းကိုပြန်လာမယ်လို့ပြီးခဲ့တဲ့လကကြေညာခဲ့ပါတယ်။ထိုင်းရဲ့စစ်တပ်လုံလောက်သူတွေနဲ့ဘီစနစ်ထောက်ခံသူတွေရဲ့ပြန်ပွဲဖြစ်တဲ့တဆင်ရဲ့အပြန်ခရီးဟာထိုင်းနိုင်ငံရေးကိုပိုမိုရှုပ်ထွေးသွားဖို့ရှိနေပါတယ်။ထိုင်းမှာမေလကပြုတ်ခဲ့တဲ့ရွေးကောက်ပွဲမှာမူဖော်ပါတီအနိုင်ရခဲ့ပေမဲ့ဒီပါတီခေါင်းဆောင်ကိုဝန်ကြီးချုပ်ရာတို့အတွက်စစ်တပ်ကပရမိုထားတဲ့အထက်လွှတ်တော်ကပိတ်ဖင်ခဲ့ပြီးနောက်နိုင်ငံရေးအကျက်တဲနဲ့ရင်ဆိုင်နေရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေခွဲရုံးကမူဖော်ဝါရဲ့ဝန်ကြီးချုပ်တင်ပြဖို့ကြိုးပမ်းမှုတားဆီးခံရခြင်းပေါ်အသနာခန့်စာတင်မှုကိုဩဂုတ်6ရက်နေ့မှာဆုံးဖြတ်ပြီးမှသာဝန်ကြီးချုပ်ရာထူးအတွက်မဲခွဲတည်ပြမှုကိုပြုလုပ်နိုင်မယ်လို့အောက်လွတ်တော်ဥက္ကဋ္ဌဝမ်မဟာနွယ်ထံကပြောပါတယ်။သက်စင်ဟာထိုင်းဝန်ကြီးချုပ်ဖြစ်2001ခုနှစ်ကနေ2005ခုနှစ်ရွေးကောက်တင်မြှောက်ခံခဲ့ရပေမဲ့2006မှာတော့အာဏာသိမ်းမှုကြောင့်ရာထူးကဖယ်ရှားခံခဲ့ရပါတယ်။သူဟာအကြက်ပြတ်ချဆောင်မှုအာဏာလွှဲသုံးမှုနိုင်ငံရဲ့ဘီစနစ်ကိုအယူအသေးကိမဲ့စေမှုနဲ့ဆွဆွဲခံရပြီး2008ခုနှစ်မှာထိုင်းနိုင်ငံကလည်းထွက်ပြေးသွားတာဖြစ်ပါတယ်။တက်စင်းညမရှင်လက်ဦးဆောင်တဲ့ဆိုရာဖွင့်ရလဲ2014မှာ
အာနော်တင်ခံခဲ့ရပြီးရှင်လက်ဟာပြမှုဆိုင်ရာဆွေးကြတဲ့နေရင်ဆိုင်ခဲ့ရပြီးပြပထွက်ပြင်းနေပါတယ်။အောက်ဘက်ကနေကပြုလုပ်တဲ့ဟွန်ဆန်ရဲ့မိုးနစ်ပွဲဗီဒီယိုမှတ်တမ်းမှာရှင်လက်ကိုလည်းတွေ့ရပါတယ်။တဆင်တဲ့ဟွန်ဆန်ဟာယင်းဤတဲ့ဆက်ဆံရေးရှိပြီး2009ခုနှစ်ကဟွန်ဆန်ကတဆင်ကိုတမောရီအစိုးရဖွဲ့အကြံပေးဖြစ်ခံခဲ့ပေမဲ့တဆင်ကမကြမီချင်းပြမှာပဲအဲ့